بسم الله الرحمن الرحيم. ကျွန်တော်ရဲ့ nucleon ထဲမှာ khana ko ထဲမှာ ရှိ နေ တဲ့ ဒီ nerve cell နဲ့ အပြင်မှာ ရှိ နေ တဲ့ shaitan ဟာ လူ တယောက် ကို ဘေး အခြေအနေ မျိုး မှာ မှ ဒီ တိုင်း မထား ဘူး နောက် ဆုံး လူ တယောက် က အလ္လာ ibadat တွေ လုပ် လာ ပြီး ကုနာ တွေ ရှောင် လာ ပြီး တော်တော် လေး ကို မှ လမ်းမှန် ကို ရောက် လာ တဲ့ အချိန် မှာ လည်း ပဲ နော်ဒီ nerve cell နဲ့ဒီ shaitan ကနော်အဲ့ဒီလူကိုဘလို့ဖျက်ဆီးရမလဲဘလို့သူ့ကိုနော်အလန်နဲ့ဝေးအောင်လုပ်ကြမလဲအလရှင်မသခင်ရဲ့နှစ်သက်မှုတွေကိုမရအောင်လုပ်ကြမလဲနော်အဲ့ဒါကိုနော်အမျိုးမျိုးသူတို့တွေးတော်ကြံစီကြံစနေတယ်နော်တခါတခါဒီလိုဖြစ်တတ်တဲ့လူတစ်ယောက်ကအေဘာသက်တီလှုပ်လာတယ်ကိုနာတွေရှောင်ကျင်လာတယ်နော်တော်တော်လေးသူကောင်းလာတယ်အဲ့ဒီအချိန်ပါဖြစ်လဲဆိုတော့ပေါ်ဝင်ကျင်ရလူတွေကသူ့ကိုတွေ့တော့ချီချူးလာတယ်။ဟာဘိုင်အရင်တော့ကလည်းမတူတော့ဘူးနော်။ဘိုင်မာရှာလာတော်တော်အီဘာဒတ်လုပ်တာပဲ။နော်ဘိုင်တော်တော်ကုနာရီရှောင်းတာပဲ။နမတ်၅ကျင်ကိုကျမ်းဘိုင်အမြဲတမ်းပလီမှာကျွန်တော်တို့တွေ့နေရတယ်။ဘိုင်တာဂျုတ်ဖတ်တာပဲ။နော်စားတဲ့စကားတွေနဲ့သူ့ကိုချီးမွမ်းလာတဲ့အခါကျတော့သူဘာဖြစ်လာလဲဆိုတော့တဖြည်းဖြည်းအဲ့ဒီချီးမွမ်းတန်တွေမှာသူတာယာသွားတတ်။တာယာသွားတတ်။နော်အမြဲတမ်းဟာငောက်တော့လူတွေချီးမွမ်းနေကြမှာပဲ။နော်လူတွေငေါ့တော်တော်ချီးမွမ်းနေကြပြီငါရဲ့ဂုံတင်းနေတော်တော်ပြတ်နေပြီနော်ဒီတော့ငေါ့လူတွေဘလောက်တော့ချီးမွမ်းကြမလဲမသိဘူးငါထက်လုံမဲ့ကွာဘလောက်ငေါ့လူတွေချီးမွမ်းကြမလဲမသိဘူးဘာဖြစ်လာလူတွေရဲ့ချီးမွမ်းမှုအပေါ်မှာအယံကြည်နူးလာတယ်နော်အဲ့ဒါကိုပဲသူ့ရဲ့အောင်မြင်မှုလို့သူသတ်မှတ်လာနော်ငါလုံနေတဲ့အီဘာဒတ်တရဲ့အောင်မြင်မှုကဒါပဲလူတွေငေါ့ချီးမွမ်းနေကြနော်ဒါနော်ဒါစပြီးဒါလွေးချော်မှုပဲအဲ့တော့အီဘာဒတ်တီလောက်လာတဲ့ကုနာရီရှောင်းလာတဲ့အချိန်မှာလဲရှိုက်တန်ကအဲ့ဒီပုံစံနဲ့เนาะနှောက်ရတဲ့ဖြက်စီးတယ်เนาะဒါနဲ့ပတ်သက်ပြီးဖြစ်ရလေးတကူတင်ပြတယ်เนาะတခါကဟိုကျွန်တော်တို့ဟာချမာလုပ်တဲ့သူပေါ့ခန္ဓာကိုယ်ကနေသွေးထုတ်ပြီးယောဂကုတဲ့သူเนาะသူကဘယင်ကိုအမြဲတမ်းသူကဟာချမာလုပ်ပေးရတယ်တည့်ရသူကဘယင်နဲ့သူနဲ့ချိန်ထားတယ်ဘယင်ကသူ့ကိုခေါ်ထားတယ်မင်းဒီချိန်လာခဲ့နော်အဲ့ဒီလိုနဲ့သူရောက်တာနည်းနည်းနောက်ကျသွားတယ်နောက်ကျတော့ဘရင်ကတော်တော်စိတ်ဆိုးပြီးစောင့်ရင်လည်းအိပ်ပျော်သွားတယ်ဒီတော့ဘရင်စီရောက်တော့ဘရင်အိပ်ပျော်နေတယ်ဘရင်အနားမှာရှိတဲ့သူတွေကသူ့ကိုပျော်တယ်ဘရင်တော့အိပ်ပျော်သွားတယ်ခင်အောင်တော်တော်စိတ်ဆိုးနေတယ်နော်သူစောင့်ရလို့ဆိုပြီးတော့ဒီတော့နော်သူကပြောတယ်ဒါဆိုရင်ကျွန်တော်တစ်ချက်ဘရင်အနားသွားခွင့်ပေးနော်ကျွန်တော်ဘရင်ကိုဟာချာမှာလှုပ်ပေးလိုက်အားလုံးကပြောတယ်ဘရင်အိပ်နေတယ်အေးအေးပြတ်သွားမယ်သူပြောတယ်ပြဿနာမရှိဘူးပြဿနာမရှိဘူးဘရင်အေးမပြတ်အောင်ကျွန်တော်လှုပ်ပေးနော်ဒီတော့သူဘရင်အနာသွားတယ်ဘရင်အိတ်နေတယ်နှိုးလည်းမနှိုးအဲ့ဒီအိတ်နေတဲ့အချိန်မှာပဲသူဘရင်ကိုဟာချာမှာလှုပ်လိုက်တယ်သွေးတွေထုတ်လိုက်တယ်နောက်ဆုံးဘရင်အေးရကထလာတော့နော်ဒါဟိုဘရင်ကိုဟာချာမှာလှုပ်တာပြီးတော့ပြီးသွားဆိုတော့ကဟာချာမှာလှုပ်တယ်ဆိုတော့ကခန္ဓာကိုယ်မှာနော်အနဲ့ဖောက်ရတယ်ဟိုကျိုအနဲ့ဖောက်တာတော့မဟုတ်ဘူးပေါ့ဒါနဲ့ဟိုသွေးထုတ်ကြတယ်ဟိုစုပ်ခွက်နဲ့ပြန်ပြီးတော့သွေးကိုယူရတယ်ဆိုတော့ကအဲ့လောက်လောက်တာသူဘလောက်ကျွမ်းကျင်လဲဆိုရင်ဘရင်အေးတစ်ချက်မှပြတ်သွားဘူးအဲ့လောက်ကျွမ်းကျင်တာအဲ့လောက်ကျွမ်းကျင်နော်ဒီတော့ဘရင်အေးရထားတော့ဘရင်ကသူ့ကိုကြည့်ပြီးသူအံ့ဩရတယ်ဟာပြီးွားကြီးချမ်းဘယ်တော့မင်းလှုပ်လိုက်တာလဲငါတိတော့မတိလိုက်ရပါလားနော်အဲ့ဒီလိုနဲ့သူကပြောတယ်ဘရင်အိတ်နေတဲ့အချိန်ကျွန်တော်လှုပ်လိုက်နော်ဒီတော့ဘရင်တတော်ချီးကျူးတယ်မင်းလောက်တော်တဲ့သူကွာငါတကားမှမတွေ့ဘူးနော်မင်းကတကယ်နော်ဒီမှာမင်းတော်တော်အတော်ဆုံးပဲသူ့ဘရင်တတော်ကိုမှချီးကျူးတယ်နော်ဒီတော့ तू ကဘယင်ဘလောက်ပဲချီချူချီချူနော်ဟို तू ကဒီလောက်ကြီးလှိုက်လိုက်လဲလဲတော့မဟုတ်ပုံမှန်ပဲပေါ့နော်နောက်ဆိုနောက်ဆုံးဘယင်ကပြောတယ်တလောကလုံးမှာရှိတဲ့ဟာဂျာမာလုတ်တဲ့သူတွေအားလုံးပေါင်းရင်တော့မင်းလောက်တော်မှာမဟုတ်နော်ဒီလိုပြောတော့လည်းပဲ तू ဟိုပုံမှန်ပဲပေါ့အဲ့ဒီလုံနဲ့ဘယင်အနာမှာနေတဲ့သူတွေကသူ့ကိုမေးတယ်နော်ခင်ဗျားသိထူးဆန်းတဲ့သူပဲနော်ခင်ဗျားကိုဘယင်ကဒီလောက်ချင်းမွန်ကန်ဖွင့်နေတယ်ဒီလောက်ခင်ဗျားကိုနော်အမွန်းတည်နေတာတော့မှခင်ဗျားကနော်ဟိုအရပမပြောသွားဘူးဝမ်းမသာသွားဘူးပုံမှန်ပဲဆိုတော့နော်သူကပြန်ပြီးပြောပြတယ်နော်ဒါကတော့ဘယင်ကတော့ကျွန်တော်ချီချူတာမှန်တယ်ဒါပေမဲ့လည်းပဲတဲ့ဘယင်ကနော်ဒီဟာဂျာမာရဲ့ပညာရက်ကိုဘယင်မသိဘူးနော်ဘယင်ဒီဥစ္စာကိုနားလဲနားမလေဘူးနော်ဒီတော့ဟာဂျာမာလှုပ်တဲ့ကဏ္ဍနဲ့ပတ်သက်ပြီးဒီပညာရက်နဲ့ပတ်သက်ပြီးဒီတော့ဘာမှနားမလဲတဲ့သူတယောက်ကငါ့ကိုချီချူနေတာငါဘယ်လိုလုပ်ပြောစရာရှိနော်ဘယင်နားမလဲတာတောက်နော်အကယ်၍သာ
ဘရင်ရဲ့နေရာမှာဒီအပိုင်းကိုအင်မတန်ကျွမ်းကျင်တဲ့အင်မတန်မကူပဲနော်ဒီဟာဂျာမပညာရက်ကိုကောင်းကောင်းတီကောင်းကောင်းနားလည်တဲ့သူတယောက်ကငါ့ကိုချီးကျူးတယ်ဆိုရင်အဲ့တော့ငါပျော်ရွှင်ရမှာဘာဖြစ်လဲဆိုရင်အဲ့ဒါငါတကယ်တော်လို့ဒီပုံကိုချီးကျူးနေလားဘာမှနားမလဲတဲ့သူကချီးကျူးတာကိုငါသွားပြီးပျော်နေမယ်ဆိုရင်ဒါဘာမှဒါဟိုအရေးပါအရာရောက်မှာမဟုတ်ဒါတော့ဒီဖြစ်ရလေးကိုဟာဇတ်မူတီရှဖီအော်စမန်နီဆပ်ကတင်ပြပြီးတော့ဘာပြောလဲဆိုတော့ဒီဟာဂျာမာလုတ်တဲ့သူကတဲ့ဒါတော်တော်တန်မှုရှိတဲ့စကားပြောလိုက်တာပဲ။เนาะကျွန်တော်တို့လည်းပဲအခုဒီအတိုင်းပဲ။เนาะကျွန်တော်တို့အီဘာဒတ်လုတ်တယ်ကျွန်တော်တို့ကိုနာရီရှောင်းတယ်เนาะဒါတွေကိုလူတွေကချီးကျူးတာချီးကျူးတာတော့မှန်တယ်ဒါပေမဲ့အဲ့ဒီချီးကျူးမှုမှာကျွန်တော်တို့တာယာစရာဘာအကြောင်းမှမရှိဘူး။เนาะကျွန်တော်တို့ရဲ့အီဘာဒတ်ကိုဘယ်သူကအကဲဖြတ်နိုင်မှာမဟုတ်လို့လေ။ကျွန်တော်တို့ရဲ့ကိုနာရှောင်းခြင်းမှုကဘယ်သူကနော်အကဲဖြတ်နိုင်မှာမဟုတ်လို့လေလူတွေမှာအဲ့ဒီအရေးချင်းမရှိဘူးမင်းရဲ့ ibadat ကဘလောက်အနေထားရှိတယ်ဘလောက် ikhlas ပါတယ်နော်ဂုဏရှောင်းတာဒါဘလောက် ikhlas ပါတယ်လူတွေအကဲဖြတ်နိုင်တဲ့အရေးချင်းဘယ်လူမှမရှိဘူးနော်အဲ့ဒီအရေးချင်းကအလတ်စီမှာပဲရှိတယ်ဒါတော့ကျွန်တော်တို့ရဲ့နော် ibadat တွေကျွန်တော်တို့ရဲ့တကွာကျွန်တော်တို့ရဲ့ဂုဏရှောင်းခြင်းမှုကိုအလတ်သဘောကျဖို့ပဲလိုတယ်အလတ်သဘောကျတယ်ဆိုရင်အဲ့ဒါကျွန်တော်တို့ရဲ့အောင်မြင်မှုပဲလူတွေသဘောကျလို့ကျွန်တော်တို့အတွက်ဒါဘာမှဒါကျွန်တော်တို့နော်စိတ်ထဲမှာဘဝင်မြင့်သွားစရာတရားသွားစရာပျော်သွားစရာဘာအကြောင်းမှမရှိဘူးတဲ့နော်ဒါကိုတင်ပြရင်နောက်ဖြစ်ရလေးတစ်ခုတင်ပြရတယ်နော်ဒါနော်ဟိုပုံဟိုဟင်းဒီဇဂဘုံလေးတစ်ခုပေါ့နော်အဲ့ဇဂဘုံရဲ့အလိုသဘောကဘာလဲဆိုတော့နော်ဟိုဂရုသမီးပေါ့ဂရုသမီးကိုအခုဘာလို့လဲဆိုတော့ပြင်ဆင်နော်ပြင်ဆင်ပြီးတဲ့အခါကျတော့နော်ဂရုသမီးရဲ့ဆွေမျိုးတွေတငယ်ချင်းတွေအပေါင်းအသင်းတွေလာပြီးသူတယောက်ပြီးတယောက်ချီးကျူးတယ်ချီးကျူးတယ်ချီးကျူးတယ်ပြီးတော့ဂရုသမီးကနော်ဒီလောက်ကြီးဟိုလှိုက်လိုက်လဲလဲဝမ်းမန်းတတာဒီလောက်အပျော်မပြဘူးသူ့ရဲ့သူ့ကိုချီးကျူးနေတာ哦နော်အဲ့ဒီလိုနဲ့အားလုံးကမေးတယ်ဒီလောက်ချီးကျူးနေတာဒီလောက်လှတယ်လှတယ်လှတယ်ပြောနေတာတော့နော်ဒီလောက်ဟိုပျုံပျုံပျော်ပျော်ကြီးမရှိဘူးဆိုတော့ဘာဖြစ်လို့လဲအဲ့ဒီခါဂရုသမီးကဘာပြန်အဖြေပေးလဲဆိုတော့နော်ဒီမှာချီးကျူးနေတာဒါမင်္ဂလာပွဲကိုလာတဲ့သူတွေတငယ်ချင်းတွေချီးကျူးနေတာသူတို့ချီးကျူးပြီးရင်သူတို့ပြန်သွားကြမှာပဲ။နော်သူတို့ဒီအလုံးခဏချီးကျူးမယ်လှတယ်ပြောလိုက်မပြီးရင်သူတို့သွားလိုက်ကြမှာကြီးပဲ။နော်ကျမကတကယ်ကျမဘဝမှာအမြင့်အတူနေရာမှာကကျမယောက်ျား။နော်ဒရုတာသူချီးကျူးတယ်ဆိုမှကျမတကယ်ပျော်မှာ။ဘာဖြစ်လို့လဲဆိုရင် तू ကနော်ကျမနဲ့အတူအမြဲတမ်းနေမယ်သူကျမရဲ့အဖို့အစ်စ်သူ့ရဲ့ချီးကျူးမှုသာလျှင်နော်ကျမအတွက်အဓိကပဲ။ကျွန်တဲ့အကျူတွေရဲ့ချီးကျူးမှုကကျမအတွက်အဓိကမို့ကျွန်တော်တို့လက်ဒီအတိုင်းပဲအီဘာဒတ်လုပ်တာကျွန်တော်တို့ဘေးအတွက်လုပ်တာလေအလတ်အတွက်လုပ်တာဒါတော့ကျွန်တော်တို့ရဲ့အီဘာဒတ်ကိုအလတ်သဘောချဖို့အလတ်ရှင်မတခင်နှစ်သက်ဖို့လိုအပ်တယ်လူတွေရဲ့ချီးကျူးတန်တွေကလေထဲမှာပျောက်သွားမှာပဲဘာမှအရာတင်မှုမရှိဘူးเนาะအလတ်ချီးကျူးပြီးအလတ်ဒီမန္တာကိုနှစ်သက်ပြီးဆိုရင်เนาะအဲ့ဒါတကယ်အရာတင်ပြီးဒီမန္တာတကယ်တန်ဖိုးရှိသွားပြီဒါကြောင့်ကျွန်တော်တို့เนาะဘေးအီဘာဒတ်ဘေးလုပ်လို့ဒီငယ်အလုပ်ပဲလုပ်လို့ဘေးချက်ကိုသတိထားရမလဲเนาะကိုနာမည်ကြီးဖို့မစူးစမ်းနဲ့။နော်ကိုလူတွေတိဖို့မစူးစမ်းနဲ့။အဲ့ဒီတိမှုအဲ့ဒီကြော်ချားမှုကခဏပဲ။နော်ကိုကြော်ချားမှုကိုရယူမယ်ဆိုရင်အဲ့ဒါကခဏတာအတွက်ပဲဖြစ်လိမ့်မယ်။လူတယောက်ကိုအလားကိုယ်တိုင်ကကြော်ချားစီပြီးအလရှင်မတခင်ကိုယ်တိုင်သူ့ကိုနော်နှစ်သက်ပြီးသဘောကျပြီးဆိုရင်ကိုတူတနေရာမှာပုံနေရင်လည်းပဲနော်ကိုဘသူအရှိကိုမှမသွိုင်းရင်လည်းပဲသူ့ရဲ့ဂုံတင်နေနေအပြင်မှာအလိုလိုနေရင်မွေးပြန့်နေမှာပဲဒါကြောင့်အလားနှစ်သက်ဖို့အလားသဘောချဖို့ဒါလည်းအဓိကပဲလူတွေနှစ်သက်ဖို့လူတွေသဘောချဖို့ကအဓိကမဟုတ်ပါဘူးအလားရှိမှတခင်ကျွန်တော်တို့အားလုံးကိုတင်ပြတဲ့အချက်လိုက်နာနိုင်တဲ့တောက်ဖစ်ချင်းမတော်မှုပါ